ဒီကျွန်တော်ပြောပြပေးမယ့်အကြောင်းကဘာလဲဆိုတော့ကျွန်တော်ဒီမိမိရဲ့ Facebook account ကိုကျွန်တော် profile ကထည့်နေလေးဖြစ်ပါတယ်ဆိုတော့လိုအပ်တဲ့ application လေးရှိရပါတော့ကျွန်တော်တို့ဒီလိုအပ်တဲ့ application ကကျွန်တော်ဒီ profile ကလည်းဖို့ဘာလို့လဲဆိုရင်ကျွန်တော်ထုံးစံနဲ့မှဒီဘာမှမလို့ဒီ Kiwi ပေါ့နော် Kiwi browser လေးတစ်ခုပဲလိုပါတယ်ဆိုတော့အဲ့ Kiwi browser လေးကိုကျွန်တော်ဒီအမှားပေါ့နော်ဒီ Play Store မှာ download ဆွဲထားပါတော့ကျွန်တော်ဒီ Play Store မှာကျွန်တော် Kiwi browser လို့ရရှာလိုက်ရင်ကျွန်တော်ဒါရှိရပါတော့ download ဆွဲပြီးသားအဲ့တော့ကျွန်တော်ဒါထွေထူးကျွန်တော် down ပြမနေတော့ဘူးနော် line down နဲ့မှထင်တယ်ဟုတ်ပြီအဲ့တော့ကျွန်တော် Kiwi browser ဝင်လိုက်ပါတော့ဝင်ပြီးလို့ရှိရင်ကျွန်တော် Kiwi browser ရဲ့ဒီ Facebook မှာပေါ့နော်ကျွန်တော်ကို profile ကပေါ့နော် profile ကထည့်မဲ့အကောင့် login ဝင်ထားပါတော့ကျွန်တော်ဒီမှာ login ဝင်ပြီးသားရှိရပါတော့အဲဒီမှာကျွန်တော်တို့ဒီမှာ Facebook account တို့ login ဝင်ပြီးသားရှိပါတယ်အဲ Okay ဒီမှာ login ဝင်ပြီးသားရှိဟုတ်ပြီဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာ tap ရှင်းလိုက်မယ်ဟုတ်ပြီအဲ့တော့ကျွန်တော် account အဲ့လို login ဝင်ပြီးသားလို့ရှိရင်ကျွန်တော်ဒီ Chrome ကိုပေါ့နော်ဒီဟိုဒီပထမ main ဆာမျက်နှာမှာကျွန်တော်ဒီအဆက်30ကိုနှိပ်ပြီးတော့ကျွန်တော်ဟိုပါပေါ့ desktop site ဖွင့်လိုက်ပါတော့နော် desktop site တစ်ချက်ဖွင့်လိုက်ပါ Okay အဲ့တော့ desktop site တစ်ချက်ဖွင့်ပြီးသွားလို့ရှင်ကျွန်တော်အဲ့ဒီဒီ Kiwi browser ရဲ့ဒီ search bar မှာကျွန်တော်ဘာရိုက်ရှာမလဲဆိုတော့ကျွန်တော်ဒီမှာဟိုပေါ့ chrome chrome web store ဆိုပြီးရိုက်ရှာလိုက်ပါတော့ဒီမှာ chrome web store Okay web web store ပေါ့ Okay ရိုက်ရှာလိုက်လို့ရှင်ကျွန်တော်ဒီမှာထိပ်ဆုံးမှာ chrome web store link နေပါတော့တစ်ချက်သွားလိုက်ပါ Okay အဲ့တော့ကျွန်တော်ဒီမှာဟိုပါပေါ့VPN အကြောင်းမလို့ကျွန်တော်တို့ဟိုဖြစ်နေတယ် language တွေမတူဘူးပေါ့နော်ဘာမှဖြစ်ပါဘူး language မတူလည်းဘာနည်းနည်းဆွတ်ချက်လိုက်ပါတော့ Okay အဲ့တော့ဒီမှာဒီ DD search bar နေရာလေးမှာကျွန်တော်တစ်ချက်ထားပါမယ်ထောက်ပြီးတော့ဒီမှာဘာရိုက်ရှာမလဲဆိုတော့ multiple ပေါ့နော် multiple multiple 24 Facebook ဆိုပြီးရိုက်ရှာလိုက်ပါတော့ Okay အဲ့လိုလေးရိုက်ရှာပြီးလို့ရှိရင်ကျွန်တော် keyboard က enter ခောက်ချလိုက်ပါကြည့်အဲ့လိုပြီးလို့ရှင်ကြောဒီမှာဒီလိုလေးနှစ်ခုထပ်ရွေးခိုင်းလို့ရှင်အပေါ်ကဟာလေးနှိပ်လိုက်ပါတော့နော်ဘောဟာလေး extension လေးပြပါအဲ့တော့လည်းနှိပ်လိုက်နှိပ်ပြီးလိုက်လို့ရှင်ကြောတော့ခဏလေးစောင့်လိုက်ပါတော့စောင့်လိုက်လို့ရှင်ကြောဒီမှာပေါ်လာပါပြီပေါ်လာလို့ရှင်ကြောဒီကောင်လေးပါနော်ဒီကောင်လေးရွေးပေးလိုက်ပါနော်ကြောဒီမှာ sorry ဒီမှာဒီကောင်လေးအပြာလေးနဲ့နော်အခု1ပြားထားကောင်အဲ့ကောင်လေးတစ်ချက်နှိပ်လိုက်ပါနော်အဲ့ကောင်လေးတစ်ချက်နှိပ်လိုက်ပါနှိပ်လိုက်လို့ရှင်ကြောတို့ဒီမှာပေါ်လာလိမ့်မယ်ပါနော်Okay ဒီလိုပေါ်လာလို့ရှိရင်ကျွန်တော်ဒီမှာဒီပေါ်လာတော့ဒါဟောပါတော့ကျွန်တော် VPN အကြောင်းမလို့ language တွေပြောင်းတယ်ဘာဖြစ်အဲ့တော့ဆိုရင်ကျွန်တော်တို့ဒီမှာဒီအပြာလေးကိုနှိပ်လိုက်ပါတော့ဒီအပြာလေးဒီမှာဒါ added to chrome လို့ဒီမှာအဓိပ္ပာယ်ရပါတော့အင်္ဂလိပ်လိုပါအဲ့ကောင်လေးတစ်ချက်နှိပ်လိုက် Okay အဲ့လေးခဏစောင့်ပါတော့sorry အဲ့ဒီမှာ2ပေါ်လာလားကြည့်လိုက်မပေါ်သေးဘူးနော်အဲ့ဒီမှာနည်းနည်းဘာသာစကားနဲ့မှာတစ်ခုတော့အဆင်မပြေဘူးအဲ့တော့ကျွန်တော်ဒီနေရာမှာတစ်ခုပြောချင်တာပေါ့နော်ဒီလိုပေါ့ဟိုကတက်ပြန် sorry အဲ့တော့ဒီမှာကျွန်တော်တစ်ခုပြောချင်တာကတော့ဒီ Google account လေးတော့ကျွန်တော် login ဝင်ထားပြီပေါ့နော်ကျွန်တော်ဒီနေရာမှာ sign in ဆိုပြီးပေါ်နေလဲအဲ့မှာကိုယ့်ရဲ့ account လေးတစ်ကောင်ကိုကျွန်တော် login ဝင်ထားပြီလိုက်ပေါ့နော်အဲ့ပြီးရင်ဒီ account လေးကိုနှိပ်လိုက်ပါအဲ့ဒီမှာဒီလိုလေးပေါ်လာလို့ရှိရင်ကျွန်တော်တို့ဒီမှာ okay ပေးလိုက်ပါအဲ့ account လေးကိုတော့ login ဝင်ထားပြီပေါ့ရလုံမယ်ပေါ့နော်အဲ့ဒါကြောင့်မှကျွန်တော်ရမှာပါကောင်းရင် login ဝင်ပြီးလိုမယ်ပေါ့နော် Okay အဲ့ဆိုရင်ကျွန်တော်ဒီမှာပေါ့နော်ဒီမှာဒီလိုလေးပြသွားရင်ရပြီပေါ့နော်ဒီလိုလေးပြသွားပြီဆိုတော့ရပြီအဲ့တော့ကျွန်တော်ဒီ Google account ဖွင့်နေမတည်ဘူးဆိုလဲဒီကျွန်တော်ရဲ့ဒီ channel မှာတင်ပေးထားတာရှိတယ်အဲ့မှာသွားကြည့်လိုက်ပေါ့နော် Okay ဒီလိုလေးပြသွားရင်ကျွန်တော်ရပါပြီရပြီဆိုလို့ရှိရင်ကျွန်တော်ဒီအဆက်30နှိပ်ကြည့်လိုက်ရင်ကျွန်တော်ဒီအောက်ဆုံးမှာကျွန်တော်ဒီမှာ do for facebook ဆိုတာလေးပေါ်လာပြီပေါ့နော် Okay ပေါ်လာပြီဆိုလို့ရှိရင်ရပြီအဲ့တော့ကျွန်တော်အဲ့do for facebook ဆိုတာလေးပေါ်လာလို့ရှိရင်ကျွန်တော်ဒီအဆက်30ကိုပြန်နှိပ်ပြီးတော့ဒီ extension နဲ့ဝင်လိုက်ပါအဲ့ဒါဒီမှာ extension နဲ့မှာကျွန်တော်ဒီမှာ developer mode လေးပိတ်နေလိမ့်မယ်ပေါ့နော် developer mode လေးကိုပိတ်ထားလိုက်ပိတ်ထားပြီးလို့ရှင်ကျွန်တော်တို့ကရပြီအဲ့တော့ကျွန်တော်ဒီ whole အောက်ဆုံးသွားပြီးတော့ဒီ do for လေးအဲ့လိုတစ်ချက်နှိပ်လိုက်ပါဒီ ac ရဲ့အောက်ကပေါ့နော်ဟုတ်ပြီအဲ့မှာကျွန်တော်ဒီလိုပေါ်နေရပေါ့နော်ပေါ်နေလို့ရှင်ကျွန်တော်တို့ကဒီမှာကိုယ့်ရဲ့ဒီမှာ facebook account တစ်ခါတည်းကြဒီတိုင်းတန်းမပေါ်တယ်ဘူးဗျာနော်ဆက်ဆက်ဖွင့်ခြင်းမှာကျွန်တော်တို့ကဘာပြမလဲဆိုရင်ကျွန်တော်တို့ဒီမှာ extension နဲ့ရမှာကျွန်တော်တို့ကဒီမှာဟိုကြီးပေါ့နော်ဒီ developer 2ကြီးကပွင့်နေလိမ့်မယ်ပေါ့နော်အဲ developer 2ပွင့်နေလို့ရှင်ကျွန်တော်တို့ကရမှာမဟုတ်ဘူးပေါ့အဲ့တော့ကျွန်တော်ဒီမှာခုနဒီနေရာနော်အဲ့တော့ကျွန်တော်ပြင်ပြမယ်ဟိုအောက်ဆုံးပြန်သွားအဲ့မှာ do for facebook ကိုနှိပ်လိုက်ရင်ဒီမှာ sorry နော် developer 2တစ်ခါတည်းကြရင်ပွင့်နေမရတတ်ဘူးဗျာနော်ကျွန်တော်ဒီနေရာမှာကျွန်တော်တို့ဒီမှာ add sorry facebook ဆိုတာစာပြလေးပေါ်နေလိမ့်မယ်ပေါ့နော်ဒီမှာဟို facebook နဲ့ဒီမှာ login ဝင်ခိုင်းနေပေါ့နော် login ဒီ facebook ဆိုပေါ်နေအဲကောင်လေးနှိပ်လိုက်ပါနှိပ်လို့ရှင်ကျွန်တော်ရမယ်အခုအဲ့ဆိုရင်ကျွန်တော်တို့ဒီမှာ facebook ကိုကျွန်တော်ပြန်ပြအောင် facebook မှာကျွန်တော်အခုအကောင့်မှာဟောမရှိသေးဘူးပေါ့နော် profile ကမရှိသေးပါဘူးအဲ့တော့ကျွန်တော်ပြရမယ်ကအဲ့တော့ခဏလေး line ဆုပ်ပြ okay အဲ့တော့ကျွန်တော်ဒီမှာကြည့်လိုက်ပါအဲ့ဒီမှာ profile ကမရှိသေးဘူးပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်ရပြီအဲ့တော့ဒီ chrome extension နဲ့ပြန်ဝင်ပြီးတော့ကျွန်တော်တို့ဒီမှာဒီမှာနော်ဒီရောက်ကဟာလေးမပေါ်လိုက်ဒီရောက်ကဟာလေးနဲ့နှိပ်နော်ဒီမှာ
ကောင်ရှိအကောင်တစ်ချက်သွားလဲဒီမှာပေါ်လာပေါ်လာဒီမှာကိုအကောင်နဲ့ဒီမှာပေါ်လာဒီမှာနော်ပြီးရင်တော့ဒီရှိဆိုလေးတစ်ချက်နဲ့ဒီလိုလေးပြနေပါနော်ဒီလိုလေးဒီမှာအောက်ကစာလေးရရှိ profile page လေးပြနေတော့ profile ပုံလေးတစ်ချက်နဲ့လာအဲ့ခါဆိုရင်ကျွန်တော်တို့ဒီမှာရှိဆိုဒီတော့ ILD ပေါ့နော် SHIELD ရှိဆိုပြပါတော့ရပါအဲ့ဆိုရင်ကျွန်တော်တို့ဒီအကောင်ထဲမှာကျွန်တော်တို့ဒီမှာကြည့်လိုက်ရင် reference ဆွဲလိုက်လား reference တစ်ချက်ဆွဲကြည့်လိုက်ရင်ကျွန်တော်တို့ဒီမှာအဲဒီမှာပေါ့နော်မြင်ရတဲ့အချိန်မှာကျွန်တော် profile ကလေးလုပ်ပြီးသားဖြစ်ပါတယ်အဲ့ဆိုတော့နောက်တစ်ခုကတခါတလေကြာရင်ပြကျွန်တော်တို့ကဒီ account change ချင်တယ်ဒီ account ကိုကလုပ်ပြီးနောက်တစ်ခါအောင်ထပ်လုပ်ချင်တယ်ဆိုတဲ့နေရာမှာကျွန်တော်တို့ကဘာ error တက်လဲဆိုတော့ဒီနေရာမှာဒီ extension နေရာမှာအဲ့ကိုလုပ်မဲ့ account ပေါ်မလာဘူးဗျာဒီအရင် account ကြီးပဲရှိနေတယ်တဲ့အဲ့ဒါမျိုးဆိုလို့ရှိရင်ကျွန်တော်ဒီ extension လေးကိုပြန်သွားပြီးတော့ဒီ2ကို remove လုပ်လိုက်ဒီ account လေးက remove ပေါ့နော် VPN ခံမကောက်ဆိုရင်ဒီ account remove from chrome ဆိုပြီးအဲ့ account remove ပြန်လုပ်ပြီးမှပြန် add လိုက်ပေါ့နော်အဲ့ဒါပြီးမှကျွန်တော်ခုခဏပြောဆိုပြန်လုပ်ကြည့်ပေါ့အဲ့ဒါဆိုရင်တော့ကျွန်တော်ရလိမ့်မယ်ပေါ့နော်ခုဆိုရင်တော့ဒါ Facebook ကိုကျွန်တော်ဘယ်ကဝင်ကြည့်ကြည့်ကျွန်တော်ဒါ profile ကလုပ်ပြီးသွားဖြစ်တယ်ပေါ့နော်အဲ့ဆိုခဏခဏပြောလို့ကျွန်တော်တို့ဒီ account တွေပါ change နေတဲ့ခါမျိုးကြာအမှုလေးတစ်ချက် try ကြည့်ပါဆိုတော့ရမယ်လို့ထင်ပါတယ်ပေါ့နော်ကျွန်တော်ဒီမှာသွားကြည့်လိုက်ဒီမှာ extension အများကြီးရှိနေတယ်ပေါ့နော်ဒီမှာရှိပြနေတယ်မှာတခြား feature တွေလည်းပါတယ်ပေါ့နော်ဒီမှာ Facebook story တော့ဒီမှာ unseen တော့နော်ဒါကောင်တွေကတော့ဒါ Instagram တွေပေါ့နော်ဒီမှာကျွန်တော်ဒီမှာ unfriend လုပ်ချင်ရင်လည်းကျွန်တော်ဒီနေရာမှာတစ်ခါတည်းပေါ့နော် friend တွေတစ်ခါတည်းတပြိုင်တည်းပေါ့နော်တောက်လျှောက် unfriend လုပ်လို့ရတယ်ပေါ့နော် okay ဆိုတော့အားလုံးပဲအဆင်ပြေကြပါစေ